ကိုဖြစ်ချင်တဲ့စိတ်ဆန္ဒကိုအရှင်လှုပ်ဆောင်ချက်ဖြစ်မပြောင်းလဲနိုင်ဘူးဆိုရင်ဘာမှဖြစ်လာမှာမဟုတ်ဘူးဆိုတဲ့အကြောင်းကိုမျှဝေပေးချင်ပါတယ်ကိုမရည်ရွယ်ချက်ကောင်းကောင်းရှိတဲ့စိတ်ကူးကောင်းကောင်းရှိတဲ့ဒါပေမဲ့စတင်လို့ဆောင်ဖို့အရှင်မယူဘူးဆိုရင်ကိုကရည်ရွယ်ချက်စိတ်ကူးကလည်းစိတ်ကူးအိမ်မက်ဖြစ်တာရှိနေမှာဖြစ်ပါတယ်ကိုကစီပွားရေးတစ်ခုကိုလည်းစိတ်ဝင်စားတယ်ဒါပေမဲ့ကိုကအရှင်ယူဖို့ကြတော့တအားကိုနှောင့်နှေးနေတယ်ဆိုရင်လည်းကိုဘဝကတုံ့တက်ပြောင်းလဲလာမှာမဟုတ်ဘူးဒီတိုင်းပါပဲကိုကစိတ်ဝင်စားတယ်အလုပ်လုပ်ချင်တယ်တုတ်တက်ပြောင်းလဲချင်တယ်အမိကိုနဲ့မနေချင်ဘူးအဲ့လိုမျိုးဘလောက်ပဲကိုကရှိပေါ့နော်ဒီစတဲ့လေးလာဖို့ကိုအရှင်မယူနိုင်ဘူးဆိုရင်ဒီငကုံမီအတိုင်းပဲရှိနေဦးမှာဖြစ်ပါတယ်အဲကြောင့်မလို့ကိုဘဝအပြောင်းလဲဖြစ်ချင်တယ်ကိုစိတ်ကူးအိမ်မက်ကိုအကောက်ထက်ပေါ်ချင်တယ်ဆိုရင်အရှင်စတဲ့ယူကြည့်ပါလို့ကျွန်မတို့တိုက်တွန်းချင်ပါတယ်ပထမဆုံးစင်မှာလေးလာတဲ့အစင်နဲ့စတဲ့လိုက်ပါလို့ကျေးဇူးတင်ပါတယ်